ัตตาภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัตตาภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัตตาภะคะวะโตอะระหะโตสัมมาสัมพุทธัสสะตัตถวามยาเสกังทายเวสัทธัญเจุนะบัมมะมะปิสัมมาสิมะทิมะเมอะถันเตมุถาลวามุมะปิสัมมาสิจินนายงะญิเสยะสิโลญะบาลุมุเนสะมุอภิสังวาสิเนวะนัมเบอร์5ปีเกเสร็จตัวจองพะญาณนัมเบอร์6นัมเบอร์6ကောင်းငယ်စာလုံးဝါကြတော်ကိုစာလုံးဝါကြတော်ဖြင့်သိစေအပ်သောအထာဂရာဆရာဤအဘောကနှင့်တဝန္နနာမိတို့ကိုတွဲဆက်ဖော်ပြပါတဝန္နနာမိတို့ကိုတွဲဆက်ဖော်ပြပါကာကြီးဝါကြကစာကြည့်ပေါယောပိစကာမောပုပ္ပေမဟာဟုတ်တဝပိစကုလေသူနထေသူအဘကောဟောတိတောပရဝဇာရတောလိတုပါတိနေဝပရိစိန္ဒိတဝောနိတထနိယထနှချက်ဖို့ကာကြည်ဝကြတောင်းနနာပပ္ပစေအမျိုးရောပြည့်စည်သောကြောင့်ကုလသနထေသူဒါလေးကိုအကြောင်းပြဖြစ်ယူလိုက်ပါအမျိုးရောပြည့်စည်သောကြောင့်ရှိကကြည်ရဲ့နောက်မှတင်းငယ်သောယွာ၌နောက်မှတင်းငယ်သောယွာကိုကရုပဇာရမမေဇိမပုရိသဤခေရကြဖြင့်တိုင်းတာသည်အဖြစ်ကို၎င်းကာကြည်ဝကြတောင်းနနာပဖြင့်အမျိုးရောပြည့်စည်သောကြောင့်ရှိကကြည်ရဲ့နောက်မှတင်းငယ်သောယွာကိုပဇာရမပိစီမပုရိသဤကေရကြဖြင့်တိုင်းတာသည်အဖြစ်ကို၎င်းဒါကတော့တရားသိရတဲ့ဏိတ္ထအမျိုးတို့တို့ဘွာလာသောကြောင့်ကုလေသူတံဝဋ္ဌေသူပေါ့ရှိကသေငယ်၍နောက်မှကြည်သောယွာကိုလီကရုပဇာရမစာ၍မေဇိမပရိသဤကေရကြဖြင့်တိုင်းတာအသည့်အဖြစ်ကို၎င်းနိယထအတိပ္ပယနကုဖွင့်ပြသောကြောင့်ဘဝဋ္ဌသဝန္နာထဂရဆရာသိစေပါသည်နှစ်ချက်သွားမယ်ရေးပြီးမှဆိုကြတာပေါ့ရေးကြနံပါတ်6ကာကြည်ဝကြသဝန္နာပတ်ဖြင့်အာဇီဝကြသောနနာပဖြင့်နံပါတ်6ကာဇီဝကြသောနနာပဖြင့်ကာဇီဝကြသောနနာပဖြင့်အမျိုးတို့ပြည့်စည်သောကြောင့်အမျိုးတို့ပြည့်စည်သောကြောင့်အမျိုးတို့ပြည့်စည်သောကြောင့်ရှေကကြည်၍နောက်မှသေငယ်သောယွာကိုရှေကကြည်၍နောက်မှသေငယ်သောယွာကိုကရုပဇာရမကေရကြဖြင့်ပိုင်းခြားအသည့်ဤအဖြစ်ကို၎င်းကရုပဇာရမကေရကြဖြင့်ပိုင်းခြားအသည့်ဤအဖြစ်ကို၎င်းက
อรูปสารามะเกตจาภิญปัญจาอติอภิโกละกาละตะเวนิฏฐะตะวะชิบาโวทะ เทวนาโกผู้ญาติเจ้าบาวุฒะตวนนาเทวนาโกผู้ญาติเจ้าบาวุฒะตวนนาบาวุฒะตวนนาอาจังกะเยอมโยรุโตบาลาโตจังอมโยรุโตบาลาโตจัง ชีกะเตยวยนอมมะจีลาโตชีกะเตยวยนอมมะจีลาโตยวาโกลีชีกะเตยวยนอมมะจีลาโตยวาโกลีกรุปสารมะกะระจาภิญตาลิยปัญจาอาทิอภิโกละกัง กรุปสารมะเกตจาภิญตาลิยปัญจาอาทิอภิโกละกังกรุปสารมะเกตจาภิญตาลิยปัญจาอาทิอภิโกละกังกรุปสารมะเกตจาภิญตาลิยปัญจาอาทิอภิโกละกัง นิยัตถะตะไบชิบาวุฒะอเดเวนะโกผู้ญาติเจ้าบาวุฒะตวนนาปิปิทกราสยาติเสบาติแกป้องสุจะพะกาจีวะจาตวนนาปะภิญกาจีวะจาตวนนาปะภิญอะโมโรปะสีโตจัง ชีกาจีอยู่นามะติงเหตุโยวาโกกรุปสารามะเกตจาภิญปัญจาติอภิโกละกังอะเดเวนะโกผู้ญาติเจ้าภาวุฒะตวนนาอโมโรโตบาลาโตจังชีกาเตอยู่นามะจีลาโตยวาโกลีกรุปสารามะเกตจาภิญตาลัยยิน ปัญญาติอภิโกละกังเดเวนะโกผู้ญาติเจ้าภาวุฒะตวนนาอะระกะระเสยาติเสวาติอะระกะระเสยาติเสวาติลูยิย่อเนตวรยวาปัดตวรลูยิโตละระยวาอีจีลาเปลวะภิภิกรุปสารามะสะอะเปมิสิมะอุริตายะเกระจาภิญ ยัยปัญจโกตันตายะเมโลกาจีวจาภิญปะอะราจังนิตัฏฐะนิยัตถะนะเมโลงปิเปสงสงพอกาเววจาการังทุวาอุสีระตันเลเทวะปะนอกกาเงวจะเยยะกาเงวจะไหนกาเงวจะไหน ยถาอุตตะลักขณังหุตตะตวนนาปะภิญยถาอุตตะลักขณังหุตตะตวนนาปะภิญยถาอุตตะลักขณังหุตตะตวนนาปะภิญกามิสะกามุปสาริญสะไหน กามิสะกามุปสาริญสะไหนกามิสะกามุปสาริญสะไหนกามะกอมาลิปะกามุปสาระอะยากามะกามุปสาระอะยากามะกามุปสาระอะยา อมมัฏฐะตะภาวะโตยวาเนยวาอิอุปสาโกอยากามิอยู่ยาอมมัฏฐะตะภาวะโตยวาเนยวาอิอุปสาโกอยากามิอยู่ยา
အမမထတဘာဝသောယွာနှင့်ယွာယုပဇာကိုအရာမကောင်းယူရာအရာကောင်းမယူရာအရာကောင်းမယူရာအကျဉ်အကျဉ်ပါဠိတော်၌ဟောတော်မူအပ်သောလက္ခဏာရှိသောအကျဉ်အကျဉ်ပါဠိတော်၌ဟောတော်မူအပ်သောလက္ခဏာရှိသောအကျဉ်အကျဉ်ပါဠိတော်၌ဟောတော်မူအပ်သောလက္ခဏာရှိသောယွာနှင့်ယွာဤဥပစာကိုအရာကောင်းယူအပ်သည့်အဖြစ်ကို၎င်းအကျဉ်အကျဉ်ပါဠိတော်၌ဟောတော်မူအပ်သောလက္ခဏာရှိသောယွာနှင့်ယွာဤဥပစာကိုအရာကောင်းယူအပ်သည့်အဖြစ်ကို၎င်းယွာနှင့်ယွာဤဥပဇာကိုအရာကောင်းယူအပ်သည်အဖြစ်ကို၎င်းအရာကောင်းယူအပ်သည်အဖြစ်ကို၎င်းယွာရဲ့ပန်းချကိုပါဠိတော်မှာကာမောနာမဧကကုတိကောဘိကာမောဒွိကုတိကောဘိကာမောစာရှိသည်ဖြင့်ဝေဘာနဲ့ကာမုပဇာရနဲ့ပတ်သက်ပြီးတော့ပရိခိတယွာအပရိခိတယွာလို့နှစ်မျိုးပြောပြီးတော့မှတိကျကာမုပဇာရကိုထုတ်ပြတယ်အဲ့ဒီပါဠိတော်မှာဆိုခဲ့ပြီးဖြစ်တဲ့ဟောတော်မူပြီးဖြစ်တဲ့ကာမနဲ့ကာမုပ္ပဇာရနှစ်မျိုးကိုသာဒီနေရာမှာယူလို့သိစေလိုတဲ့အတွက်ယထာဥဒ္ဒလက္ခဏံလို့ဝိသေသနာမပြီးဖွင့်တယ်။လက်သေးခွင်သရုပ်ကြတယောကြာနာကိုဖွင့်ပြသောကြောင့်တယောကြာပိရထသဝနနာယကောင်နကိုဖွင့်ပြသောကြောင့်တယောကြာပိရထသဝနနာယကောင်နကိုဖွင့်ပြသောကြောင့်တယောကြာပိရထသဝနနာဒီကောင်လေးကိုဇီးကွက်မလို့ဇီးကွက်လို့ခေါ်သည်ဟုတ်လားဇီးကွက်ဖြစ်သောကြောင့်ဇီးကွက်ဟုခေါ်သည်ကဲဆိုကြဗျာကာငေဝါကြာ၌ယထာဥဒ္ဒလက္ခဏဥဒ္ဒသဝနနာပတ်ဖြင့်ကာငေဝါကြာ၌ယထာဥဒ္ဒလက္ခဏဥသောသံဝန္ဒနာပတ်ဖြင့်ကာမေသာကာမုပ္ပဇာရင်သာ၌ကာမကာမုပ္ပဇာရအယအမမထတဘာဝသောယွာနှင့်ယွာယုပ္ပဇာကိုအရာကောင်းမယူရာအခြင်းအချင်းပါဠိတော်၌ဟောတော်မူအပ်သောလက္ခဏာရှိသောယွာနှင့်ယွာယုပ္ပဇာကိုအရာကောင်းယူအပ်သည့်အဖြစ်ကို၎င်းအရာကောင်းနာကိုဖွင့်ပြသောကြောင့်တယောကြာပိရထသံဝန္ဒနာသာကရာဆရာသိစေပါသည်သာကရာဆရာသိစေပါသည်နာအောင်ကြောင့်ငါယေကာမေဇကာမုပ္ပဇာရင်စထပိတဝါဟူသောသံဝန္ဒနာပတ်ဖြင့်ကာမေသာကာမုပ္ပဇာရင်သာထပိတဝါဟုသောသံဝန္ဒနာပတ်ဖြင့်ကာမေသာကာမုပ္ပဇာရင်သာထပိတဝါဟုသောသံဝန္ဒနာပတ်ဖြင့်သံဝန္ဒနာပတ်ဖြင့်ကာမေသာနှင့်ကာမုပ္ပဇာရင်သာဗုဒ္ဓကိုကာမေသာနှင့်ကာမုပ္ပဇာရင်သာဗုဒ္ဓကိုစလုံးမမဲ့ကြည့်လေသူကနောက်ကသာကရာဝင်းဆိုလိုက်တော့သူကိုရှဲထပိတဝါကိုနောက်ထားတယ်ကာမေသာနှင့်ကာမုပ္ပဇာရင်သာဗုဒ္ဓကိုထပိတဝါဟုသောရှဲဘုံ၌စာသည်အဖြစ်ကိုသာကရာဆရာသိစေပါသည်သဗ္ဗံကတော့အာဝဒကံအာဝဒကံဤကရိယာဖြစ်ဖြင့်သတပိတဝဟူသောရှေပုံ၌သာသည်ဖြစ်ကိုထာဂရဆရာသိစေပါသည်ကာမေသာနှင့်ကာမုပ္ပဇာရင်သာဗုဒ္ဓဤအသတ္တံဘံကိုဖွင့်ပြသောကြောင့်တမ္ပန္ဒသဝနနာလက်သက်ဝင်တမ္ပန္ဒသဝနနာ
bang so cha ta min sa ka mu sa rin sa ta vit ta wa u ta ta wa na na pa phin ka me sa ka mu pa sa rin sa ta vit ta wa u do ta wa na na pa phin ka me sa ne ka mu pa sa rin sa pau do ko ta vit ta wa u do she pau nai sa di a phi ko athagara saya ti se ba ti Kamezane, Kamu Bazar in Zabodoi, Asadambango, Pumbiado, Jau, Tabanda down and a Tabanda down and a Najanga, ye, Ima the May Adinada, not they cover it without down and a Babshin. Ima the May Adinada, not they cover it without down and a Babshin. Ima the May Adinada, not they cover it without down and a Babshin. You are near, you are you, Ubasa, much window. You are near, you are you, Ubasa, much window. Joane, Joai Ubazama, Juendo, Yamadamiadi, Renyami, who so yanai Juendo, Yamadamiadi, Renyami, who so yanai. Juendo, Yamandamiadi, Arena Mihu, Suyanai. Chamedora. E. Adinada Nade Cabo Nai. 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 Renya vidi ipse ko thakara seya di seva di. Renya vidi ipse ko thakara seya di seva di. Renya vidi ipse ko thakara seya di seva di. Thakara seya di seva di. Bavotha. Deve anago, Pumbiado, Jau, Baura, Daonana. Yes, I got on Yodo. Your name, Yuza Majendo, a Yadida Madamia di Barra. I'm Marin Yalo, she got a Yuana, Yuza Jensra. Domi, Ihu, Soya, Nai, E. Adinarana, de Cabo, Nai, Domi, the Yepsiko, Takara, Seya, Diseva, the Tirolidwa. Devenago Pumiado Jam, Bauta, Daunana, Nagarina Doni, Siga Gamane Gamuzara Loto, Damasino Ninumali. The Debo, Kesoya, Ima the May Adinada Nade Cabri without Daunana Babshin. Ima the May Adinada Nade Cabri without Daunana Babshin. Joane, Joayu Bazama, Juendo, Ayamadamiadi. Domi u soya nai, I are nada nade gabo nai. Domi di apiego, atagara seya di devadi. Rebe nago, pumia doja, paura daunana. Rebe nago, pumia doja, paura daunana. Now gaji waja, tu mola. Avida me bana, Arinyandi, Negame, Dawavi, Edakila, Dava Meta, Arinyandi, Ogda, Deva Piancha, Media, Yaja, Kajiwaja, Dawana Nababse, Kajiwaja, Dawana Nababse, Kajiwaja, Dawana Nababse. Tagago ma Tagago ma Tagago ma Above said that a yard did that, Madame Yadi
Apaphyato ayadeta madamyati. Yadago ma apaphyato ayadeta madamyati. Renyami ihu. Arenyami ihu. Avidama vipin pali ro nai. Avidama vipin pali ro nai. อรหมุกัตติยิภิกขุทากระเสยาติเสวาติอกระรวินโยอภิธรรมเมปานาหุฏฐังโยกงลงบาตวาอภิธรรมวิเวนบาลีโรนายหรหมุกัตติอภิกขุทากระเสยาติเสวาติทากระเสยาติเสวาติปาวะทะ อเดเวนะโกภุญญะโตจังภาวทะทาวนะนาภาวทะทาวนะนาโสยะภะกาจีวะจาทาวนะนาปะภิญกาจีวะจาทาวนะนาปะภิญตะกาคงมาอปะภิโตอะยะเดตะมันตะมะติอะเรญญะมีหุอะภิธัมมาวิเวนบาลีโรนายหรหมุกัตติอะภิโก อรหมุกัตติอภิโกอะระกะระเสยาติเสวาติอะเดเวนะโกภุญญะโตจังภาวทะทาวนะนาภาวทะทาวนะนานะอะจังงางาวะจะทาวนะนาปะภิญงาวะจะทาวนะนาปะภิญงาวะจะงาวะจะทาวนะนาปะภิญอะยุสงปะสิมา อายุสงสระเนสงอายุสงกุละเลดาอะเพียง900เวทอกุละเลดาอะเพียง900เวทออายุสงกุละเลดาอะเพียง900 เวทอายุสงกุละเลดาอะเพียง900เวทอกุละเลดาอะเพียง900เวทอตุจระอริญญกนามเทนะตะนังโสยจะจ้องบักกะปะดาใบแม้อโปกะอริญญนามะโลคันลาတော့โตเวยีจังอะยะเดตะมัตตะมะติ อริญญามีอิหุอยัตเตตมันตะมะติอริญญามีอิหุอริญญกะทิกขะบุญไนอริญญกะทิกขะบุญไน อาริญญกะทิกขะบุญไนอาริญญกะทิกขะบุญไนหรหมุกัตติอภิเษกโกทากระเสยาติเสวาติธรรมตောติยุปปมาหรหมุกัตติอภิเษกโกอะทากระเสยาติเสวาติภาวทะ อเดเวนะโกภุญญะโตจังภาวทะทาวนะนากังเกวัจจากะวินิเจตนาโรยะอริญญะตะยุกกาจีวัจจากะอภิธรรมเจตนาโรยะอริญญะตะยุกงาวัจจากะตุฏฐันเจตนาโรยะอริญญะตะยุกดาริไดเมฆัมมาပြောแก่พี่ตาครูพอไล่ตากะรอทากะราชื่อได้ไตเมพอแกโซจังงาวัจจะทาวนะนาบัพภิญ งาวัจจะทาวนะนาปะภิญอโยสงกุละเลดาอะเพียง900เวทออยัตเตตมันตะมะติอะเรญญามีหุอาริญญกะทิกขะบุญไนหรหมุกัตติอะภิโกอะทากะระเสยาติเสวาติอะเดเวนะโกภุญญะโตจังภาวทะทาวนะนา
ဒ္ဓသာဝနနာနာအောင်ကြောင့်ရေစာလုံးဝကြ၌စာလုံးဝကြ၌ဉာဏ်အိန္ဒခိလာတောပဋ္ဌာယဟုသောသာဝနနာပါဖြင့်တံအိန္ဒခိလာတောပဋ္ဌာယဟုသောသံဝန္ဒနာပတ်ဖြင့်တံအိန္ဒခိလာတောပဋ္ဌာယဟုသောသံဝန္ဒနာပတ်ဖြင့်တံသင်္နာတနံထိုတော်၌ဖြစ်သောကြောင့်သည်ပိဇာတနုတတပမာဏံကုလလေးတာပြ900ပမာဏရှိဘေကစအတိုင်းနှုံးမေးစရာရှိလို့အိန္ဒခိလာတောပဋ္ဌာယတကားကုန်မှစအတိုင်းပါနဲ့တိုင်းမှာလဲမေးစရာရှိတဲ့အတွက်အာရောပိတေနာအာစရိယဒနုနာညွတ်တဲ့အပြည့်ဖြစ်သောဆရာရဲ့လေးဖြင့်တိုင်းဘာဝဋ္ဌပြောပါကုလလေးတာအပြင်900တိုင်းတရား၌ကုလလေးတာအပြင်900တိုင်းတရား၌ကုလလေတာအပြင်900တိုင်းတာယာ၌တကားကုန်မစား၍တိုင်းတာအသည်ဤအဖြစ်ကိုထာဂရဆရာသိစေပါသည်တကားကုန်မစား၍တိုင်းတာအသည်ဤအဖြစ်ကိုထာဂရဆရာသိစေပါသည်တကားကုန်မစား၍တိုင်းတာအသည်အဖြစ်ကိုအထာကရာဆရာသိသေးပါသည်ဘာဝဋ္ဌပဲအဓိဗေနကိုဖွင့်ပြသောကြောင့်ဘာဝဋ္ဌသဝန္ဒနာဓိဗေနကိုဖွင့်ပြသောကြောင့်ဘာဝဋ္ဌသဝန္ဒနာကဲဆိုကြဗျာစာလုံးဝကြ၌စာလုံးဝကြ၌တံအိန္ဒခိလာတောပဋ္ဌာယဟုသောသဝန္ဒနာပတ်ဖြင့်ကုလလေတာအပြင်900တိုင်းတာယာ၌တကားကုန်မစား၍တိုင်းတာသည်အပြည့်ကိုအထာကရာဆရာသိစေပါသည်အဓိဗေနကိုဖွင့်ပြသောကြောင့်ဘာဝဋ္ဌသဝန္ဒနာဘာဝဋ္ဌသဝန္ဒနာနောက်နှစ်ပုတ်တွဲလိုက်မယ်ဗျာရေအောင်ကြောင့်အာရောပိတေနအာစရိယဒနုနာဖြင့်အာရောပိတေနအာစရိယဒနုနာဖြင့်အာရောပိတေနအာစရိယဒနုနာဟုသောသံဝန္ဒနာပတ်ဖြင့်ပိဇာဒနုတတိကံ၌ဒနုအရာပိဇာဒနုတတိကံ၌ဒနုအရာပိဇာဒနုတတိကံ၌ဒနုအရာညွတ်တဲ့အပြည့်တော်ဆရာဤလေးကိုရာဂယူအပ်သည့်အဖြစ်ကိုထာဂရဆရာသိစေပါသည်ညွတ်တဲ့အပြည့်တော်ဆရာဤလေးကိုကောင်းလက်သက်ခွင်းတည်ယူကြပြီးရောညွတ်တဲ့အပြည့်တော်ဆရာဤလေးကိုရာဂယူအပ်သည့်အဖြစ်ကိုထာဂရဆရာသိစေပါသည်ညောတေအပြည့်သောဆရာဤလေကိုအရာကယူအပ်သည့်အပြည့်ကိုအထာကရာဆရာသိစေပါသည်အရာကောင်းနတ်ကိုဖွင့်ပြသောကြောင့်တယုတ်ကြပိတေရထသံဝန္ဒနာကဲဆိုကြအာရောပိတေနာအာရောပိတေနာအာစရိယဒနုနာဟုသောသံဝန္ဒနာပါသည်ဒေသဒနုတတိကံ၌ဒနုအရာညောတေအပြည့်သောဆရာဤလေကိုအရာကားယူအပ်သည့်အပြည့်ကိုအထာကရာဆရာသိစေပါသည်အရာကောင်းနာကိုဖွင့်ပြသောကြောင့်တယုတ်ကြပိတေယထသံဝန္ဒနာယုတ်ကြပိတေယထသံဝန္ဒနာနောက်အောင်ကြောင့်ယေပင်စဒနုတတပမာဏဟုသောသံဝန္ဒနာပတ်ဖြင့်ပိဇာဒနုတတပမာဏဟုသောသာဝန္ဒနာပတ်ဖြင့်ပိဇာဒနုတတပမာဏဟုသောသာဝန္ဒနာပတ်ဖြင့်
Pinsadanu tadi ganga. Pinsadanu tadi ganga. Tamari sisi le. Jinai no mien vare. Pinsadanu tadi ganga. Pinsadanu tada bo iga vyesi. Pinsadanu tada bo iga vyesi. Nanavrasi bega janja vaho vi. Pesadanu tada pamanangu vyara. Egavra sivega chanja adati. Pesadanu tadi gangu vyara. Pesadanu tadi gang. Tadai bogoma. Pesadanu tada pamanang. Bobi na pumbya. Raja adati tadai jang. Bobi hi adati. Dubi gaduta. So. Pinsadanu tadi ganga, Pinsadanu tada bo, iga biesi. Yen iga biesi e, adadi tadi nanai tadi e, epsi gulagang. Yen iga biesi, adadi tadi nanai tadi e, epsi gulagang. Yen iga biesi e adari dre nanai tadi apie gulagang. Adari dre nanai tadi apie gulagang. Lada gwen biesi acha. Dre biesi anago punbya do jang biesi acha dhawanana. Yaliyo swa biesa dhanu tadi ga bhogo. Yaliyosa Pinsadanu tadi ga bhogo. Yaliyosa Pinsadanu tadi ga bhogo. Pinsadanu tadam. Adha athiti Pinsadanu tadi gangho. Pinsadanu tadam. Adha athiti Pinsadanu tadi gangho. Pinsadanu tada adhati di Pinsadanu tadi ganghu. Adhati tada vasana da viva di apsi gulagang. Adhati tada vasana da viva di apsi gulagang. Adhati tada vasana da viva di apsi gulagang. Ladagwen abhidhanata. Vijo anago punyado jang abhidhanata dhavanana. Thakara sayati sevadi. Thakara sayati sevadi. Niyantubya. Dhavanitabha. Naone daba dari dago. Dari dago. Naone daba dari dago. Bobi hine punye bia. Kaya nama kaya. Naone daba dari dago. Bobi hine punye bia. Kaya nama baho bihine punye bia. Siang dana seno kaito. Bhavane dhava dhadi dhago bhavine punye bhya. Kajan. Adhati. Adhati dhade jansaya. Salo. Adhati dhade jansaya. Adhati dhade jansaya. Adhati dhade jansaya. Salo. Yaga. Okay, Pajabya. Pinsadanu tada pamana uda dhavana nabhapshe. Pinsadanu tada pamana uda dhavana nabhapshe. Pinsadanu tada ganga. Pinsadanu tada bho ika bhyesi. Yen ika bhyesi e adhari dhari ananai tadi abhi gulaga. Dhari bhyesi anago punbya doja. Yesayata dhavanana. Yen bhyasi adhari dharai nanai
ตติยะลโยสวาปิสารณุตติกะปุคคุปิสารณุตตะตังอัตตะอธิติปิสารณุตติกังหุอัตตะริตะเรวะสนะทายุหะติอภิโกละกังวิโจนะโกพ้นปะโตจองอภิธานะทะตะวนะนาทากะระเสยาติเทวาติ ดาวเนตบะดาวเนตบะตัตติตาโกปุพพีเนภွင့်เยปะอัตตริตะไรจังสยาอัตตริตะไรจังสยาปิยอเปนาอะจังกะสาเลวะจะตาวนะนาบะภิญสาเลวะจะตาวนะนาบะภิญแล้วเราเลยนี่ล่ะ สาเลวัจจตวนนาปัพพิเทเวลิเตเมตตวามาสรุปอย่างนี้อ่ะกามาวาอริญญาวาปุพพีกามาวาอริญญาวาปุพพีอนัคโก ปะระบาสนีอภิเวบันโนมุตตมยัสสาพยาติปะระบาสนีอภิเวบันโนมุตตมยัสสาพยาติปะระบาสนีอภิเวบันโนมุตตมยัสสาพยาติ ยมมาตายะหันโตอิยมมาตายะหันโตอิยมมาตายะหันโตอิอมยะถองกွင့်โกตามิเชงหา อมยถังกวนโกตามิชิงหาอมยถังกวนโกตามิชิงหากระกรุปสาระกระกรุปสาระกามากามุปสาระกมาติติปะอริญญาหุเอ็ง ยุปัสสาโยหิวาอิยุปัสสาโตหุกะระกะรุปัสสารากามะกามุปัสสาราอริญญาหุกุฏฐาตะ5မျိုးတို့ကိုပြာအသည်ဖြစ်ကိုထာကရဆရာသိစေပါသည်ကုဋ္ဌာတ5မျိုးတို့ကိုပြာအသည်ဖြစ်ကိုထာကရဆရာသိစေပါသည်ဒီစာလင်ဝါကျရောက်တဲ့ခါကျမှ ရရှင်အလိုတော်ကြချုပ်မိတာကိုထာသာ၅မျိုးတို့ကိုပြာသည်အဖြစ်ကိုအထာကရဆရာသိသေးပါသည်ဘာဝဋ္ဌအတိဗေနကိုဖွင့်ပြသောကြောင့်ဘာဝဋ္ဌသံဝနနာကဲဆိုကြဗျာစာလင်ဝါကျသံဝနနာဘာဖြင့် သာလင်ဝါကျသံဝနနာပဖြင့်ကာမဝါအရိညာဝါပုတ်ဤအနတ်ကိုပရဘာသနီအဖြစ်ဝေဘာတော်မူသောမြတ်စွာဘုရားသည်ယုံမာသောယဟန်တို့ဤအမြတ်ထောင်ကွင်းကိုတာမြင့်ခြင်းငါကာရဂရုပစာရကာမကာမှုပစာရအရိညာဟု ကိုဋ္ဌာသာ၅မျိုးတို့ကိုပြာသည်အဖြစ်ကိုအထာကရဆရာသိသေးပါသည်သေဘနာကိုဖွင့်ပြသောကြောင့်ဘာဝရသံဝနနာကဲပြည်ပြီဗျာနံပါတ်6ရှေးဆက်နံပါတ်9နံပါတ်9ခါခွဲဝကြနိုင်အပမနာကြီးနေအပမနာ ငါငယ်ဝကြနိုင်ဣမံဣဒံဟူ၍ပဏ္ဏရွေသည်ရှိရာသင်ဟာပတ်တော်ကိုယုတ်တိပြ၍ဆုံးဖြတ်ပြပါယုတ်တိပြ၍ဆုံးဖြတ်ပြပါနံပါတ်
နဝခွန်အပမနာနာကြီးနဲ့မြင်းဆောင်နောက်ထပ်နငနေရေးအပမနာနာကြီးနဲ့အပမနာဟူရဲ့၎င်းနငယ်နဲ့အပမနာဟူရဲ့၎င်းပဏ္ဍွေစီရှိရာပဏ္ဍွေစီရှိရာပရိသေရထတော့ပမနာကနာကြီးနဲ့ပမနာကပါရှိရှိသောမာဒယုပြည့်စီပါရှိရှိသောမာဒယုပြည့်စီတပတ်ချေယုပြည့်စီကိုအနာပြုယုပြည့်စီကိုအနာပြုယုပြည့်စီကိုအနာပြုဘယ်တော့တာအနာကယုအေးအနာကယုနုနာတပတ်ချေနာငယ်ကိုနာကြည့်ပြုရွယ်ပြီးသောကြောင့်နာငယ်ကိုနာကြည့်ပြုရဲ့ပြီးသည်နာငယ်ကိုနာကြည့်ပြုရဲ့ပြီးသည်နာငယ်ကိုနာကြည့်ပြုရဲ့ပြီးသည်နှစ်ပတ်ချက်ထို့ကြောင့်နာကြည့်နေရဲ့ပမာဏပတ္တာသင်မြတ်မှန်ကန်ပါသည်ပရိသေရနဲ့ပေါင်းတော့အပမာဏပတ္တာသင်မြတ်မှန်ကန်ပါသည်ထိုကြောင့်ပမာဏပတ္တာသင်မြတ်မှန်ကန်ပါသည်အဲနာကြည့်ဖြင့်ပမာဏပတ္တာသင်မြတ်မှန်ကန်ပါသည်ထိုကြောင့်နာကြည့်ဖြင့်ပမာဏပတ္တာသင်မြတ်မှန်ကန်ပါသည်ရဟတိတောနာဘောသုစေနကုမထာအောကြောင့်ကနိယံတို့ပပရိနှင်ပပရိနှင်ပပတိနဲ့ရကောင်ပပရိနဲ့ပပရိနဲ့အဲနေဥောနာပပရိနဲ့နေဥောနာပပရိနဲ့နေဥောနာနာငေယောနာငေနငာယေယတာငေနာငေဒီလိုလေးရေးနာငယ်ရောက်မဖောက်နာကြီးပြန်လေးပါမဖောက်နာကြီးပြန်လေးပါနာကြီးရလဲနာကြီးနာကာကြီးရရေလုံးကြီးတင်ဆန်ခတ်ကြီးတော်အလုံးမမဟုတ်ဘူးဆိုရင်ဖတ်တဲ့ခါကျတော့ခဲ့ရပါပရိနဲ့နီအောနောက်နာရောက်မဖောက်နာပြန်လေးပါဆိုတော့ဘာမှနားမလဲပါပရိနဲ့နီဥဩနောက်နာငယ်ရောက်မဖောက်နာကြီးပြန်လေပါအေပမာဏမှာငကရုံးကနာငယ်နာငယ်ကနေပြီးနာကြီးပြန်နေဆိုတာဘုသူအစွမ်းကြောင့်ပါဥပဒရာဘောရဲ့အစွမ်းကြောင့်ဒီလိုလေးမှမာတရဲ့အစွမ်းကြောင့်မဟုတ်ဘူးဆိုကြပြနှီးရပါပရိနဲ့ပါပရိနဲ့နီဥဩနောက်နာငယ်ရောက်မဖောင်းနာကြီးပြန်လေပါမဖောင်းနာကြီးပြန်လေပါပြီးရောဗျာအပမနာနောက်ကငယ်ဝကြမှာဣမန်နဲ့ဣဒံပါတဲ့အဲဂိုင်းပြေကြီးပေါ့ဣမသရာကသဗ္ဗနံပုတ်မလားမှန်သဗ္ဗနံပုတ်ဆိုတော့လိမ္မဏပါ3ပါလိမ္မဏပါလုံးနဲ့ဆက်ဆံလို့သဗ္ဗနာမလို့အမည်ရတာကိုယတောဒလက္ခဏာကျင်ကျင်ဟောတော်မူအပ်ပြီးသောလက္ခဏာရှိသောဣမံကမေသာဤရွာကို၎င်းဣမံကမူပ္ပစာရင်သာဤရွာဤဥပ္ပစာကို၎င်းထပိတဝါထား၍ဆိုတော့ပါဝိပတ်အဲပထမလားဒုတိယအဲဒုတိယကတောကတာဟုတ်ပါဘူးမဲကြီးရတာဗာမြန်ပြောမလဲဒု
တိယဒုတိယစဉ်းစားနေတဲ့ကတော်လေးတွေပါသေးဒုတိယဆိုတော့ဣမသရာတိဘောဒုတိယဧကောအံဝိဘတေမခွင်ခြေကပါပြီးတော့ဣမံပါလိန်တော့အဲ့ဒါဣမံလို့ပြီးတာပါလိန်တော့ဂိုင်းပြေကြီးပေါ့ဂိုင်းပြေကြီးပုံလေးနဲ့ခံပြေးကြည့်နှပုံးလေးနဲ့ခံပြေးကြည့်အဋ္ဌိလေးနဲ့ခံပြေးကြည့်အဋ္ဌိလေးနဲ့ဆိုရင်ပထမဝိဘတ်နဲ့ဘယ်လိုသွားမှာအိမာအိမာယောဒုတိယဝိဘတ်ရောက်တော့အိမံနှပုံးလေးနဲ့ကြာတော့သုံးစင်လေးရှိတယ်လေရွတ်ကြည့်ပေါ့ဘယ်တော့တော့အိမတိရမန္တိသူနှပုံးတကေအံဝိဘတ်ဒီဝိဘတ်နှောင်းရမှာနှပုံးလိန်ဆိုရင်ဣမသရာကိုဣဒံပြုလို့ပြောတော်မလားအေးအောင်ဝိဘနှောင်းရင်လည်းဣဒံသီဝိဘနှောင်းရင်လည်းဣဒံဘာလိန်နော်နှပုံးလိန်ဒီမှာကျတော့ဘာလိန်နှောင်းကြည့်ပေါ့ဘုံလိန်ဘာလိန်နှောင်းဘုံလိန်ပဲကြည့်ရကာမကာမေသာကာမုပ္ပစာရိဉ္စာအဲ့ဒီပုဒ်တရားပထမဝိဘနဲ့ဆိုရင်ကာမောသာကာမုပ္ပစာရောစမလားအေးအဲဒါကြောင့်ကာမေသကာမုပ္ပစာရင်စပုဒ္ဒုကိုထောက်ရဤ၌ပုံးလိန်ဖြစ်တဲ့အတော့ကြောင့်ဣမံပတ္တသင်းမြတ်မှန်ကန်ပါသည်ဒီလိုလေးဖြေလိုက်အောင်ပါပဲခိုင်းစင်ရရင်ရကဲနောက်ရမဆက်ရေးကြောင်းတော့ကြောင်းဆိုဗုဒ္ဓသာသနာစေရာတ္ထတုဩဒာသာသနာစေရန်တ္ထတုဩဒာသာသနာစေရန်တ္ထတုသာသနာ